ရေဒီယိုအန်ယူဂျီသောတာရှင်များရှင်ကျမတို့ရေဒီယိုအန်ယူဂျီကအပတ်စဉ်ထုတ်လွှင့်နေကြဖြစ်တဲ့ PDF စကားသံအစီအစဉ်ကနေဒီတစ်ပတ်မှာတော့မျိုးပြပျောက်ကြားစစ်စင်ရေးတစ်ခုဖြစ်တဲ့နန်းထိုင်အောင်စစ်စင်ရေးကတက်ခွဲခေါင်းဆောင်တဦးနဲ့တွေ့ဆုံမိမြန်တင်ဆက်ပေးလိုက်ရပါတယ်ရှင်ကျေပွန်မင်္ဂလာပါပထမဆုံးပေါ့နော်ရဲဘော်အနေနဲ့ဒီຫນွေဦးတော်လှန်ရေးမှာဘယ်လိုခံယူချက်နဲ့စပြီးတော့ပါဝင်ဖြစ်ခဲ့တာလဲလက်ရှိမှာတော့ဘယ်လိုတာဝန်တွေကိုထမ်းဆောင်နေလဲဆိုတာသိပါရစေရှင်။ဟုတ်ကဲ့ကျွန်တော်ຫນွေဦးတော်လှန်ရေးမှာပါဝင်ဖြစ်ခဲ့တာကတော့လုံနိုင်စွမ်းရှိတဲ့အသက်အရွယ်မိမိနိုင်ငံရဲ့အပြောင်းအလဲတစ်ခုဓမ္မနဲ့အာရမပြိုင်ပွဲမှာဓမ္မဘတ်တော်သားတယောက်အနေနဲ့တရတာပါဝင်မယ်လို့ဆုံးဖြတ်ပြီးပါဝင်ဖြစ်ခဲ့တာ။ကျွန်တော်အဲ့ဆုံးဖြတ်ချက်ကို February 1ရက်နေ့ညနေပိုင်းနဲ့ဆုံးဖြတ်ချက်ချဖြစ်ခဲ့တာ။လက်ရှိကတော့ကျွန်တော်တက်ခွဲလီဂျာအနေနဲ့တာဝန်ထမ်းဆောင်နေပါဟုတ်အဓိကတာဝန်ယူရတာမျိုးရဲမစ်ရှင်တွေကိုဦးဆောင်ရတာပါဟုတ်ကဲ့ပါအခုလိုမျိုးပေါ့နော်တော်လိုင်းရဲဘော်ဘွားကိုရောက်ဖို့အတွက်ကိုဘယ်လိုမျိုးတွေဖြတ်တန်းခဲ့ရလဲနောက်ကြုံတွေ့ခဲ့ရတဲ့အခက်အခဲတွေနဲ့အတွေ့အကြုံလေးတွေကိုလည်းမျှဝေပေးပါအောင်ဟုတ်ကျွန်တော်ဆန်းပြပွဲတွေ strike တွေမှာတော့နှစ်လပိုင်းအောင်စာပြီးတောက်လျှောက်လုပ်ဖြစ်ပါဒါမဲ့ကျွန်တော်တိလိုက်တာကတော့လက်နဲ့မကင်ပဲနဲ့ဆန်းပြတောက်ဆူနေုံနဲ့တော့ကျွန်တော်တို့ပြီးသူအောင်တော့ပြီးသူဒီပြန်ရောက်ဖို့တော့မလွယ်တော့ပါအဲကျွန်တော် April ပထမဘက်လောက်မှာပဲဟုတ်ပါရေရွက်တူတဲ့သူတွေနဲ့ပေါ့လွမြောက်နေတဲ့တန်တရားကျွန်တော်ထွက်ခဲ့ပါတယ်ပထမဆုံးရောက်ခဲ့တာက KNU တက်မှ6ထဲပေါ့နော်6K ကောပတ်ပေါ့အခြေခံစစ်ပညာသင်ပြီးပြီမယ်လဲတော်လိုင်းရဲ့အစာပိုင်းပြတော့လှုပ်ရှားမှုတွေအခက်အခဲတွေအများကြီးတွေ့ရပါတယ်အဓိကတော့ဝက်ပုံပိုင်းပေါ့နော်အဲကြောင့်နောက်ကွင်တကူချိတ်ဆက်ပြီးကျွန်တော်နောက်ထပ်စစ်ပညာသင်ကြားဖြစ်ခဲ့ပါတယ် concrete ဘက်ပေါ့အဲ့မှာတော့အခြေခံ45ရဲ့သင်တန်းပေါ့အဲ့ရနေမှာကျွန်တော်နောက်ထပ်မြို့ပြပျောက်ကြားသင်တန်းကိုတော့ကျွန်တော်ကြားရေးကြီးဘက်မှာဆက်တက်ဖြစ်ခဲ့ပါတယ်အဲ့ရနေမှာကျွန်တော်ရန်ကုန်နဲ့ဝင်လှုပ်ရှားဖြစ်ခဲ့တယ်ပေါ့ခက်ခဲတော့အများကြီးပေါ့ဗျာတော်ရဲခက်ခဲတွေအားလုံးသိပြီးသားပါအဓိကကျွန်တော်မျိုးရဲပြန်လှုပ်ရှားခြင်းဒီမှာတွေ့ရတော့ကျွန်တော်တို့တော်တော်ကြော်လွားခဲ့ရပါဘာဆိုတော့ကျွန်တော် SK plan ရနေရာတစ်ခုပါဆိုင်နေခဏဝင်နေဆိုပါဆိုဆက်စုတာတွေပေါ့အဓိကဘယ်သွားမှာတော့လို့ဟိုဘာလို့မလို့ဘယ်ရလာတာတော့လို့ဒါကြောင့်ဟိုဖြေဖို့တော်တော်အကျက်ရိုက်တဲ့ကိစ္စကြီးပေါ့နော်ပြီးတော့လည်းကျွန်တော်ဘာတွေ့ရသေးလဲဆိုတော့ combine mission တွေမှာဆိုရင်ပေါ့ combine ဆိုတော့ကျွန်တော်နေကန်ရင်နဲ့ပေါင်ပြီးလှုပ်ရှားတာပါဘာလို့ပေါ့နော်အဲ့မှာ target ယူရတဲ့နေမှာနေကန်နေ volleyball ပုတ်တာပေါ့ဗျာတို့ပေါင်ချင်းမှာလှုပ်လို့ရှိရင်ဟိုတို့နေရာကိုထိမှာပေါ့အဲ့ကိစ္စကတော့တော်တော်ဆိုးတယ်ပဲကျွန်တော်တို့တော့တော့အဲ့မှာ target တစ်ခုရဖို့ဆိုမလွယ်ပါဘူး scout ထပ်လှုပ်တယ်ကြိုတင်ပြင်ဆင်မှုအများကြီးလုပ်ပြီးမှ mission လုပ်ကြရတာအဲ့ကြောင့်အဲ့လိုနေကန်တွေက volleyball ပုတ်တာကလည်းကျွန်တော်တို့မှာ target ယူဖို့တော်တော်လေးကိုအခက်အခဲကြုံရတယ်ပေါ့နော်ဟုတ်ကဲ့ပါအခုလက်ရှိမှာဆိုရင်ရဲဘော်တွေရဲ့နန်းထိုင်အောင်စစ်စင်ရေးရပါတော့မျိုးပြတွေမှာဆိုရင်တော်တော်လေးကိုအောင်မြင်တဲ့မစ်ရှင်တွေဆောင်ရွက်လာနိုင်နေရပါတော့အဲ့လိုမျိုးဒါတာဝန်တွေထမ်းဆောင်နေတဲ့ကိုနဲ့အတူတူတာဝန်ထမ်းဆောင်နေတဲ့ကိုရဲ့ရဲဘော်ရဲဘက်တွေစုံဆောင်ခဲ့ရတာမျိုးတွေရောကြုံမှုပါလားအဲ့လိုအခါမျိုးမှာဆိုရင်ရောဒါဘယ်လိုမျိုးစိတ်ဓာတ်ခွန်အားတွေနဲ့ဆက်ပြီးတော့အားတင်းပြည့်လဲဆိုတာလေးလည်းပြောပြပေးပါအောင်ဟုတ်ကဲ့နန်းထိုင်အောင်စစ်စင်ရတော့အတိုင်းတာတစ်ခုထိအောင်မြင်တာတော့ညင်းမရပါဘူးမရှင်လုံးနဲ့ကိုရဲဘော်တွေဆုံရှုံအောင်အများကြီးကြုံမှုပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ကပြန်လောင်းအစစ်စင်ရေးတွေပါဝင်ခဲ့တာဆိုတော့အများကြီးကြုံရပါတယ်။ခံစားရတာပေါ့ဗျာ။ဒါမှလည်းကျွန်တော်တို့တွေးပြက်ရှောင်ထွက်အလျှော့ပေးလိုက်လို့မှမရ။အဲကြောင့်ငါတို့နိုင်မှာအထက်ရလူတွေအသက်ဆုံးတော့ရဲဘော်ရဲတွေတန်ပါလေ။ပိုအားထုတ်ပြီးပိုတော်လှန်မှုပဲကျွန်တော်စိတ်နှစ်မိပါတယ်။ပြည်သူတွေကတို့တက်နိုင်တယ်လားတောက်ခံရက်တီပေးနေပါတယ်။မရှင်တို့ခုအောင်မြင်တယ်လည်းပြန်ရတဲ့ပြည်သူတွေရဲ့အားပေးမှုကတော့ကျွန်တော်ပြန်ကြရပါတယ်။ကျွန်တော်အားရလည်းအများကြီးတက်ရပါတယ်။ဟုတ်ကဲ့ပါရဲဘော်တို့ဒီနန်းထိုင်အောင်စစ်စင်ရေးပန်းနိုင်ရပါဖြစ်မလဲရဲဘော်ကရောဘယ်ထိဆက်သွားမှာလဲကျွန်တော်လားဘယ်ထိသွားမှာလဲဆိုတော့ပြည်သူလက်ထက်အာဏာပြန်ရထိသွားမှာပါကျွန်တော်နန်းထိုင်အောင်စစ်စင်ရေးအဓိကပြင်မှာကတော့စစ်ကောင်စီအဓိကထောက်တိုင်နေပါမျိုးပြောက်အဓိကထားတာပါဗျာဟုတ်ကဲ့လက်ရှိပေါ့နော်ဒီတပ်ဖွဲ့ရဲ့လက်ရှိအချိန်မှာကြုံတွေ့နေရတဲ့အခက်အခဲတွေရှိလို့ရှင်လဲပြောပြပေးပါအောင်နောက်ပြီးတော့အဖွဲ့ရဲ့ဒီရည်တည်ရေးအခြေအနေနဲ့အထောက်ပံ့ရရှိမှုအနေထားလေးပေါ့နော်ဒါတွေကိုလည်းပြောလို့ရသလောက်ပြောပြပေးပါအောင်ကျွန်တော်အာဘန်ရဲ့အဓိကအခက်အခဲကတော့ပြည်သူတွေဒီထက်ပိုပြီးပူးပေါင်းပါဝင်ပေးဖို့ပါပဲကျွန်တော်တပ်ဖွဲ့ဖွဲ့စည်းပုံကတော့ MOD ကဖွဲ့ထားတဲ့အတိုင်းပဲတပ်ရင်းတပ်ခွဲတပ်စုတွေကိုစနစ်ကျဖွဲ့စည်းထားတာပါထောက်ပံ့တယ်လည်းအတိုင်းအတာတစ်ခုတည်းတော့ရှိပါဟုတ်အဆင်ပြေပါဟုတ်ကဲ့ပါရဲဘော်မှာမိသားစုတွေရောရှိလားသူတို့တွေရောအခုလက်ရှိမှာဘယ်တော့ဘယ်လိုမျိုးရှင်သန်ရက်တည်နေလဲပြောပြပေးပါအောင်ဟုတ်ဟိုကျွန်တော်မှာမိသားစုရှိပါတယ်မိသားစုလည်းလုံခြုံတဲ့တနေရာမှာနေနေကြတာပေါ့သူတို့အဆင်ပြေလားဆိုတော့အဆင်ပြေအောင်တော့နေနေကြတာပေါ့ဗျဟုတ်ကဲ့ပါရေဘော်ကြီးအခုဆိုရင်ပေါ့နော်ဒီຫນွေဦးတော်လှန်ရေးကလည်းတစ်နှစ်ပြည့်သွားခဲ့ပါပြီဒီပုံမှာရောရေဘော်အနေနဲ့ဘာတွေသုံးသပ်ပြီးတော့ပြောချင်တာမျိုးတွေရှိပါလဲဟုတ်ကဲ့ຫນွေဦးတော်လှန်ရေးတစ်နှစ်ပြည့်သွားပါပြီဟောတိုးတက်မှုကတော့အမခံပါပဲကျွန်တော်အတွက်ကတော့အခြေအအဓိကမကြပါဘူးတခုပဲပြည်သူတွေတွေးအေးသွားမှာပဲကြောက်တာပါကျွန်တော်ဆက်စားခြင်းမှာ0 100ကနေစတာအခုဆိုရင်ကျွန်တော်တို့တွေ60သူတို့40ဖြစ်နေပါပြီ
ဟုတ်ကဲ့ဒီနောက်ဆုံးမိကုံးအနေနဲ့ပေါ့နော်ပြည်သူတွေကိုဒါရဲဘော်အနေနဲ့ဒီဒေါ်လာကြီးမှာကိုယ်တိုင်ပါဝင်လှုပ်ရှားနေတဲ့ UG ပေါ့နော် UG ရဲဘော်တဦးအနေနဲ့ပြည်သူတွေကိုဗာများပြောချင်ပါလေနောက်မိသားစုရောဗာပြောချင်လဲပြောပြပါအောင်ပြည်သူတွေကိုပြောချင်တာကတော့အဓိကပါဗျာသွေးမေးသွားကြဖို့ကျွန်တော်ပြည်သူတွေရဲ့ဆုံးရှုံးနေတာမျိုးတွေပိတ်ဆက်မှုတွေနဲ့တန်တဲ့အသေးပွင့်တွေကျွန်တော်မကြခင်ပြန်ခန်းစားကြရတော့မှာအတင်းထားကြပါကျွန်တော်မိသားစုလည်းပြောချင်ပါတယ်ငါတို့ကိုယ်တိုင်ငါတို့တမိုင်းရေးနေကြတာပါလို့ဟုတ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်ကျေးလက်နဲ့တိုင်းသားဒေတာတွေမှာ ERO တွေနဲ့ PDF တွေပူပေါင်းပြီးစစ်ကောင်စီကိုအထိနာစေအောင်ခုခံတွန်းလှန်စစ်တွေကိုဆင်နွှဲနေကြသလို Urban Guerrilla တနည်းအားဖြင့် UG လို့ခေါ်တဲ့မျိုးပြပျောက်ကြားတပ်ဖွဲ့တွေဟာလည်းမျိုးပြဒေတာတွေမှာစစ်ကောင်စီကလုံးဝအုပ်ချုပ်လို့မရစေဖို့အတွက်စစ်စင်ရေးတွေကိုအသက်ဆုံးကြိုးပမ်းထမ်းဆောင်နေကြတာပါတိုင်းပြည်ကိုမတရားအာဏာသိမ်းပြီးပြည်သူကိုနှိပ်စက်တပ်ဖြတ်နေတဲ့စစ်ကောင်စီကိုအဖက်ဖက်ကနေအခုလိုမျိုးဖိအားပေးနေကြတဲ့သဘောလည်းဖြစ်ပါတယ်။2022ခုနှစ်ဖေဖော်ဝါရီလမတိုင်ခင်ကနှောင်ကျိုးမဲ့လွတ်လပ်စွာပြန်တန်းခဲ့ကြတဲ့နိုင်ငံရဲ့အနာဂတ်တည်ဖြစ်ကြတဲ့လူငယ်တွေဟာဒီနေ့မှတော့ကိုယ်နိုင်ငံရဲ့တမိုင်းကိုကိုယ်တိုင်ရဲ့တမိုင်းကိုကိုယ်တိုင်ထုစစ်ရေးဖွဲ့နိုင်ကြဖို့နေဦးတော်နိုင်ရေးမှာကြာရအခမ်းကဏ္ဍကနေမငြီးမညူပါဝင်ထမ်းရွက်နေကြပါပြီ။ဒီလို PDF ရဲဘော်တဖြစ်လဲ UG တွေတာဝန်တည်တဲ့လူငယ်တွေအားလုံးကိုကျမ်းမာစိတ်ချမ်းသာပြီးဘေးရန်အန္တရာယ်ကင်းရှင်းကြပါစေတိုက်ပွဲတိုင်းအောင်နိုင်ကြပါစေလို့မိဘပြည်သူပြည်သားများနဲ့ထပ်တူဆုတောင်းပေးလိုက်ရပါတယ်ရှင်